အခန်း300နှစ်ငွေရှင်းပါမယ်လူကြီးမင်းခမရစုစုပေါင်း62,800ကျတင်ပါတယ်ဒီဘေကမမှန်ဘူးလေကျွန်တော်စပွဲမှာပစွန်စိတ်လေးတစ်ကောင်တော့မတွေးမိပါဘူးဒီလိုပါခမရခုနကလူကြီးမင်းရဲ့ဦးလေးကသူတို့လုပ်တဲ့ကြောင်းတက်ပွဲစားတောက်ပွဲကုန်ကြစည်အားလုံးကိုလူကြီးမင်းရဲ့စပွဲစရင်နဲ့ထည့်လိုက်ပါတယ်လူကြီးမင်းသဘောတူတယ်ဆိုပြီးစာတောင်ခြံထားခဲ့ပါသေးတယ်ဟယ်လိုရဲဘော်ကျွန်တော်ရီဟုံစားတောက်ဆိုင်မှာလိမ့်လေခံရလို့ပါပမာဏက6000ပါသူတို့ခုလေးတင်တကားဝမှာကားသွားဆောင်နေကြတယ်မော်ထိုင်ရက်နှစ်ပလင်းတောင်ယူသွားသေးတယ်ဒုတိယဦးလေးတိုက်ဆိုင်လိုက်တာတူကြီးဦးလေးကမင်းကိုရှာနေတာကွခုနကမင်းမိဘတွေနဲ့ရှိနေလို့မနှောက်ယှက်ရဲတာဘေးကိုမင်းနာမည်နဲ့ပဲစရင်သွင်းခဲ့တယ်နော်ဘာမှမဖြစ်ဘူးမလား6000တန်ဘေးကိုကျွန်တော်ကရှင်းပေးရမှာလားဦးလေးမင်းကအခုနာမည်ကြီးရှိနေဖြစ်နေပြီလေဆွေမျိုးတွေကိုကူညီပေးတာဘာဖြစ်လို့လဲလူဆိုတာတန်ရောစင်မကင်းတင်ဘူးလေမစ္စတာလင်အဲ့ဒီ6000ကိစ္စကိုလေမန်နေဂျာစားတဲ့သူကရှင်းရမှာပေါ့ခမရတို့ကစာရွက်တရွက်ထဲနဲ့စရင်မှတ်လိုက်တာကစီစစ်မှုအားနေတာပဲကျွန်တော်တို့ဘက်ကအားနေသွားတာပါဒါပေမဲ့ဒီ6000ကျော်ကိုတော့တယောက်ယောက်ရှင်းမရမှာလေသူစီကတောင်းလင်ငါမှာဘလို့လုတ်ပစံရှိမှလဲရှိတဲ့စူဆောင်းငွေ4000ထမ်းပေါင်ကိုကျောင်းလာခတွင်းပေးလိုက်ပြီးမင်းကငါ့ကိုတေးအောင်တွန်းပို့နေတာပဲဘသူတိုင်တန်းတာလဲရဲဘော်သူကကျွန်တော်နာမည်ကိုတုံးပြီးစားတောက်ဆိုင်မှာ6000ကျော်တုံးဆွဲခဲ့ပါတယ်ပြီးတော့အဲ့ဒီအကျွေးကိုကျွန်တော်စီအတင်းအဓမ္မလွှဲချဖို့စူးစမ်းနေပါတယ်ရဲဘော်သူ့စကားကိုနားမထောင်ပါနဲ့ကျွန်တော်တို့ကမိသားစုတွေပါအထင်လွဲမှုလေးပါမိသားစုကိစ္စပါရဲဘော်ဥပဒေမှာမိသားစုတွင်လိမ်လည်မှုဆိုတဲ့စကားလုံးမရှိပါဘူးပြီးတော့ဒီလူနဲ့ဆွေမျိုးတော်ဆက်တယ်ဆိုပေမဲ့စီးပွားရေးအရာပတ်သက်မှုမရှိတာကြာပါပြီသူကကျွန်တော်ပတ်စံကိုလိန်ကျင်နေတာပါကျိုးလေးတာပါဖြစ်တာလဲအကိုကြီးကဲပါဦးလင်ကျိုးကကျွန်တော်ကိုထောင်ချတော့မယ်မင်းတနက်တဲနဲ့6000ဘိုးစားလိုက်တာလား6000ဆိုတာတော့တကယ်ကိုများလွန်းတယ်မင်းရဲ့ဒုတိယဦးလေးကိုပစ္စည်းတွေပြန်ပေးခိုင်းလိုက်ရင်ရောဘာကိုပြန်ပေးရမှာလဲကြောက်ပူစုံကဘိုက်ထဲရောက်နေပြီးအရက်တောင်နှစ်ပလင်းဖောက်ပြီးကျေးဇူးကန်းတဲ့ကောင်မင်းအဖေတောင်မသွားသေးဘူးမင်းကဆွေမျိုးတွေကိုအခုလိုအနိုင်ကျင့်ရတဲ့စာတွေအများကြီးတင်ထားပြီးခွေးပိုက်ထဲရောက်သွားတာလားအဖေဒီ6000ကအဖေနဲ့အမေနိုင်ငံခြား3ခေါက်လောက်သွားလဲလို့ရတယ်အကယ်၍ဒီပတ်စံကိုလီချမ်းပေါင်ကြောက်ပူစွန်စားဖို့ပေးတင်တယ်လို့အဖေထင်ရင်ကျွန်တော်အခုပဲအမှုရုပ်သိမ်းပေးမယ်လီဖူကွေမင်းကဒီပင်မှာလက်မှတ်ထိုးပြီးငါသားကိုရှင်းခိုင်းတာတေချာလားအကိုကြီးသူကပတ်စံအများကြီးရှာနိုင်တာပဲလေငါမှမင်းလိုညီမရှိဘူးကျိုးလေးဥပဒေတိုင်းသာလုပ်ပါဖမ်းခေါ်သွားစခန်းကိုပြန်မယ်ခမည်းတော်ကဘာလို့ကျွန်တော်အဖေကိုဖမ်းတာလဲသူကဦးလေးကိုပတ်စံပေးတာတဘာဝကြတာပဲလေအာတာဝန်ဝတ္တရားနောက်ဆက်မှုနဲ့အတူတူဖမ်းခေါ်သွားကျိုးလေးမင်းရဲ့ညူဝမ်းကွဲကငယ်ပါသေးတယ်အမေ16နှစ်ရှိနေပြီဒုတိယဦးလေး6200ကိုရှင်းလိုက်ရင်စားတောက်ဆိုင်ကအရေးယူမှာမဟုတ်ဘူးကျွန်တော်လည်းအမှုရုပ်သိမ်းပေးမယ်မရှင်းရင်တော့အချုပ်ထဲသွားရုံပဲဦးလေးသာပြစ်မှုမှတ်တမ်းရှိသွားရင်သူ့တစ်သက်လုံးအစိုးရအလုပ်ဝင်ဖြေဖို့နိုင်ငံပိုင်ကုမ္ပဏီဝင်ဖို့အကုန်ပျက်စီးပြီးပဲအဖေပတ်စံမြန်ပေးလေကျွန်တော်အနာဂတ်အဖြစ်စီးမခံနိုင်ဘူးငါဘဲကနေပတ်စံသွားရှာရမှာလဲတူကြီးအတော်တောင်းပန်ပါတယ်မင်းအရင်စိုက်ရှင်းပေးထားလို့မရဘူးလားငါတို့အကျွေးစာချုပ်ရေးပေးပါမယ်စိုက်ပေးလို့ရပါတယ်လီဖူကွေမွေးရက်မြေမျိုးလေးမှာခမည်းရဲ့စတူယန်မီတာ60ကျဲတဲ့အိမ်လေးတစ်လုံးရှိတယ်မလားကျွန်တော်ကိုပေါင်ထားလိုက်ကျွန်တော်ရှင်းပေးမယ်အဲ့ဒါကထမ်းပေါင်မင်္ဂလာဆောင်ရင်သုံးဖို့လေဒါဆိုလဲမတက်နိုင်ဘူးပေါ့ရဲဘော်သူကပတ်စံပြန်ဆက်ဖို့ညှင်းဆန်ပါတယ်လှုပ်ထုံးလုံနေအတိုင်းဆက်လုပ်ပေးပါနေပါဦးငါပတ်စံငါပေါင်ပါမယ်အဲ့ဒီအိမ်ကအခုကျွန်တော်ဟာဖြစ်သွားပြီမနှက်ဖြန်ကျွန်တော်လူခေါ်ပြီးအိမ်သွားသိမ့်မယ်ဖယ်မပေးရင်တရားရုံးမှာတွေ့မယ်တင်ခေါ်ဆိုတော့နံပါတ်မှာမရှိပါဘာဖြစ်လို့လဲဘာမှမဖြစ်ပါဘူးမနှက်ဖြန်ဒုတိယဦးလေးစီသွားရအောင်မယ်အဖေနဲ့အမေစောစောအနားယူကြတော့မင်းကလင်ကျိုးလာငါနာမည်ကြောက်ပြောင်းလောကထဲမှာမျက်နှာตาပေးတဲ့သူတွေကပြောင်ကိုကြီးလို့ခေါ်ကြတယ်လီဖူကွေးကငါ့ကို8သိန်းအကျွေးတင်နေတာဒီအိမ်ကိုသူငါစီပေါင်ထားတာကြပြီးလီဖူကွေးမနေ့ကလက်မှတ်ထိုးထားတဲ့စာချုပ်ကိုစာချုပ်စာတမ်းမှတ်ပုံတင်ရုံမှာမှတ်တမ်းတင်ထားပြီးပြီသူခမားကိုအကျွေးတင်နေဆိုရင်အကျွေးစာချုပ်ထုတ်ပြလေကောင်လေးငါ့ကိုဥပဒေအကြောင်းလာပြောနေတာလားဒါဆိုငါကမင်းကိုအင်အားအကြောင်းပြောပြရတာပေါ့ကြောက်ပြောင်ခမားအခုလုပ်နေတဲ့အပြုမူကရန်စနှောက်ယှက်မှုမြောက်နေတယ်ဒါမှမဟုတ်ရဲကိုတစ်ခေါက်လောက်ခေါ်လိုက်ရမလားရပါတယ်ရှင်းနေကြီးလင်တတိရှိရင်စောင့်ကြည့်နေလိုက်ရှိနေလင်ဒီလူကရန်ဆောက်လို့ကောင်းမဲ့သူမဟုတ်ဘူးတော့ဘလောက်ပဲဆိုးဆိုးဥပဒေတော့လိုက်နိုင်ရမှာပဲမင်းအထဲဝင်ရဲ့ဝင်လာခဲ့ငါခုတ်တက်ပြင်မယ်အိမ်ကြီးချင်းများခမလီဖူကွေးကအကျွေးဆက်ဖို့အိမ်ကိုသဘောဆန္ဒလျောက်ပေါင်နှံထားတာပါဒီနေ့ကျွန်တော်အိမ်လာသိမ်းတာပါစိတ်ဝင်စားရင်တတိယထပ်ကိုလာခဲ့ကြပါအခြေအနေကိုရှင်းပြထားတဲ့လက်ကမ်းစာဆောင်တွေကျွန်တော်ဝေပေးပါမယ်မင်းငါဘဝကိုဖျက်ဆီးလိုက်တာပဲအတော်မျက်နှာဆိုတာကို့ဘာသာရှာယူရတာပါပစ္စည်းသိမ်းဖို့အချိန်2နာရီပေးမယ်2နာရီပြည့်ရင်တော့အစ်စ်လဲမယ်လင်းဟိုး
ဟိုတစ်ခေါက်ကအတော်လေးအောက်ထပ်မှာဘီနိုင်းတွေဆွဲပြီးစိတ်ထားရုံမာတဲ့ရှိနေရုံငါရဲ့တွေးချွေးစာတွေပြန်ပေးဆိုပြီးအော်နေတဲ့ဒါဘာဖြစ်တာလဲအိမ်ကခွေးယူကိုတေချာမထိန်ထားလို့ပါ